ကျိုးဆိုပါရယ်ဒီနေ့မှာတော့13 to 40 13 to TV 2020သမားတွေ နော်ဒေါ်နယ်ထရမ့်ကပိတ်လိုက်တော့ထီပေါက်ပြီးတော့ထီလက်မှတ်ပြောက်တဲ့သူတွေအတွက်သတင်းကောင်းနေနော်အခုသူတို့ဒီမှာအမှုဖြစ်နေတာဒီ innovation TV 2020အတွက်ပေါ့လေမှုလိုက်နေတာအခုအစားတော့ကတော့ဒါကိုမက်စ်နဲ့ဘိုင်ဒန်ပေါ့လေကိုမက်စ်နဲ့ထရမ့်အခုကတော့ကိုမက်စ်နဲ့ဘိုင်ဒန်ပေါ့လေ အဲ့ဒီမှာဒီတရားသူကြီးကဘာကိုဆုံးဖြတ်လိုက်လဲဆိုတော့အမှုလိုက်နေတာတော်တော်လေးတော့တော်တော်လေးတော့ကြာပြီပေါ့လေတော်တော်လေးအမှုဖြစ်နေတာတော်တော်လေးကြာပြီနောက်ဆုံးဖြတ်နေနောက်ဆုံးဒီဘယ်လိုဆုံးဖြတ်လိုက်လဲဆိုလို့ရှိရင်တရားသူကြီးကနေပြီးတော့ဒီအမှုကိုဒီ2020သမားတွေကိုကျန်တဲ့လူတွေဗီဇာပေါင်း 965,000လို့သူတို့ကတရားသူကြီးကနေပြီးအမိန့် ချမှတ်လိုက်တယ်တဲ့ အဲ့ဒီဗီဇာတွေကို2020နှစ်စက်တင်ဘာ30မတိုင်ခင်ဘိုင်စက်တင်ဘာ30 2022မနော်အဲ့ဒီဗီဇာပေါင်း900ကိုထုတ်ပေးရမယ်ဗီဇာ TV 2020သမားထဲကဗီဇာပေါင်း900ကျော်ထုတ်ပေးရမယ်လို့အမိန့်ချလိုက်ပါတယ်အဲ့တော့ဒီကျွန်တော်နားဆွင့်စမြ တိရတော့ကတော့ဒီအစိုးရဘက်ကနေပြီးအယူခံတော့ဝင်ခွင့်ရှိသေးတယ်ပေါ့အယူခံဝင်ခွင့်ရှိတယ်ဒါမဲ့ဒါကအရင်တုန်းကဒီသမ္မတဒေါ်နယ်ထရမ့်ကျွန်တော်ဆိုရင်တော့ဒီသူတို့ကဒီဟာကိုဒီကိစ္စကိုအပြင်းထန်ကန့်ကွက်ပြီးတော့ဒေချာရှိနေတဲ့ဒေချာခုခံနိုင်ပေမဲ့ဘိုင်ဒန်လက်ထက်မှာတော့သူတို့ကဒါကိုအလျှော့ပေးမဲ့သဘောမှာရှိတယ်အလျှော့ပေးပြီးတော့ဒီ အဓိကသူတို့ပြဿနာတက်နေတာကဒီအချိန်ပေါ့လေဒီရှိပြီးသားတခြားဒီပုံမှန်ဒီ TV interview တွေရှိနေတဲ့ဟာမှာဒီဗီဇာပေါင်း900ကျော်ကိုဘယ်လိုကြားညက်ထည့်မလဲပေါ့လေဘယ်လိုအဲ့လာနဲ့ပတ်သက်ပြီးအချိန်အစအချိန်ကသူတို့ကဒီ 2022အကုန်ထိဘယ်လိုလဲမသိဘူးတောင်းတာဒီဇင်ဘာဒီဒါမဲ့ဒီ ဒီတရားသူကြီးကနေပြီးတော့2020စက်တင်ဘာအထိပေါ့နော်စက်တင်ဘာအထိပြပေးတယ်2020ဒီဇင်ဘာအထိမပေးဘူးပေါ့ဒီဇင်ဘာအတွင်းမှာဒါဒီအကုန်လုံးကို process လောက်မယ်ကိုလောက်ကျော်ပြီးပရိုဆက်လောက်မယ်လို့အမိန့်ချတယ်ပေါ့အဲ့တော့ဒါကတော့သူတို့အများပဲကျွန်တော်ကြားတာကတော့ November ဒီလပေါ့ဒီနှစ် 2021 November လ ဝယ်လောက်မှာစပြီးတော့သူတို့ဒီအစိုးရနေပြီးဒီဗီဇာတွေကိုပြန်ပြီးတော့ processing လုပ်မယ်လို့ကြားတယ်အဲ့တော့2020ကတော့ဒီဗီဇာပေါက်လိုက်ပြီးတော့ဒီဗီဇာရကနေသမားတွေပေါ့ရကနေသမားတွေပေါ့လေကတ်ပြီးတော့လွတ်သွားတဲ့လူတွေအစောပိုင်းသမားတွေရပိတ်သွားပြီးတော့မှရကြံခဲ့တဲ့လူတွေပေါ့လေကတ်ပြီးကြံခဲ့တဲ့လူတွေနေနဲ့ email လေးကိုပုံမှန်လေးစစ်ပေးပါလို့ပုံမှန်လေးစစ်ပေးလို့ရတဲ့ချင်းဒါဒီတန်ရုံဘက်ကနေပြီးတော့ပြန်ပြီးဆက်သွယ်လာနေတဲ့ဒီ TV 2020သမားတွေเนาะဒီအစားတွေကအားလုံးကတော့ဒီဟိုနံပါတ်နောက်ကျတဲ့လူတွေကတော့အစားတွေကသူပုံမှန်ဆိုရင်လည်းဒါခွင့်ရင်းနေတဲ့အတွက်တော့တိတ်ပြတ်တိတ်ပြီးတော့မထူကြဘူးပေါ့ဒါပေမဲ့နံပါတ် 8 ရောက်ပြီးတော့ဒီ Trump Donald Trump ပိတ်လိုက်လို့ချက်သွားတဲ့ဒီမရလိုက်တဲ့လူတွေအတွက်တော့ဒါမျှော်လင့်ချက်ရှိသေးတယ်ဆိုတဲ့သဘောပါပဲเนาะအဲ့ဒါလေးကိုကျွန်တော်သတင်းလာပေးတာပါသတင်းကောင်းလေးလာပေးတာပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ